ကျောင်းအနေမှာရှိတဲ့ဒေတာခံ73%နေထိုင်တဲ့ရှီအမ်းမြို့မှာဒီဇင်ဘာလ29ရက်နေ့က9ရက်မြောက်လော့ဒ်ဒေါင်းကာလတွင်ရရှိခဲ့မှုနဲ့အတူလူအများပြားဟာနေအိမ်များမှထွက်ခွာခွင့်မရရှိပဲလိုအပ်တဲ့ပြည်စီများပို့ဆောင်တဲ့ဝန်ဆောင်မှုများကိုသာမျှကိုနေရတော့လေကိုဗစ်နဲ့ဒီကူးစက်မှုအသိများမှာရောကြောသွားခြင်းရှိပါဘူး ရှမ်းပြည်နယ်ဒီဇင်ဘာလ28ရက်ကရောဂါလက္ခဏာပြဖြစ်စဉ်များတဲ့အတူဒေတာတွေညည်းလိုက်ကိုရိုနာဗိုင်းရပ်ကူးစက်ခံရသူ152ဦးရှိပြီးနိုင်ငံတဝန်းဗိုင်းရပ်ကူးစက်ခံရသူ152ဦးရှိတာကြောင့်ကူးစက်မှုဖြစ်စဉ်အလုံးလိုက်ပါမှာရှီယန်မြို့မှာဖြစ်ပါရည်။ အဲ့တော့ကြောင့်ရှီယန်မြို့မှာဒီဇင်ဘာလ9ရက်နေ့မှ28ရက်အထိဒေသတွင်ဗိုင်းရပ်ကူးစက်ခံရသူတထောင်နီးပါးရှိလာခဲ့ပြီး၎င်းကူးစက်မှုဖြစ်စဉ်များမှာ Omicron မျိုးကွဲဗိုင်းရပ်ကူးစက်မှုဖြစ်စဉ်မရှိဘူးလို့ထုတ်ပြန်ထားပါတယ် ချီယန်ရဲ့ဗိုင်းရယ်ကူးစက်မှုဖြစ်စဉ်ဟာကဘာတော်မှာရှိတဲ့အချားနီယာဒေတာမားရဲ့ဗိုင်းရယ်ကူးစက်မှုနဲ့နှိုင်းယှဉ်ရင်လည်းတရုတ်အစိုးရရဲ့ချက်ချင်းဗိုင်းရယ်ထိန်းချုပ်ရေးအစီအစဉ်အောက်မှာဒီဇင်ဘာလ23ရက်နေ့မှစပြီးခရီးတော်လာမှုများနဲ့မျိုးပြင်အတွက်မှုများကိုတင်းကျပ်စွာတားမြစ်ကန့်သက်ခဲ့ပါရည်။ ရှီယန်ဆိုရဟဒီဇင်ဘာလ29ရက်နေ့ကလေးကကုဆတ်ယောဂထိ ंछ ုံမှုစီးမျင်းများကိုအဆင့်တိုးမြင့်ခဲ့တာကြောင့်ဒေသခံများအနေနဲ့၎င်းတို့နေမြအမှထွက်ခွာပြီးမရှိမဖြစ်လိုအပ်တဲ့ပစ္စည်းများကိုဝယ်ယူခွင့်တားမြစ်ပိတ်ပင်ခဲ့ပါတယ် ဒေတာခဏ်များကိုလူအစုလိုက်ဗိုင်းရပ်ကူးစက်ခံရခြင်းရှိမရှိစစ်ဆေးမှုများလှုပ်ဆောင်ရမှာဗိုင်းရပ်ကူးစက်ခံထားရခြင်းရှိကြောင်းစစ်ဆေးတွေ့ရှိခဲ့တဲ့အတွက်ဗိုင်းရပ်ကူးစက်နိုင်ခြင်းနေပါတဲ့ဒေတာများမှရှိတဲ့မျိုးခဏ်များဟာလူကိုယ်တိုင်ဈေးသွားရဝေယူနိုင်မီဖြစ်ပေမဲ့နေရင်းနဲ့နေထိုင်ရင်အမိကိုရုပ်သိမ်းမဲ့အချင်းအတီးကျောက်ကိုမူထုတ်ပြန်ထားခြင်းမရှိပါဘူး။အဲဒါကြောင့်လက်ဆက်တဲ့ထုတ်ကုန်များကိုရရှိမှုမတိကျတဲ့အခြေအနေနဲ့ပတ်သက်ပြီးအချို့ဒေတာခဏ်များကလူမှုမီဒီယာတွေညှိတွတ်မှုအချို့ရှိခဲ့ပါတယ်။